အားလုံးပဲမင်္ဂလာပါကွန်မြူဗလော့ကနေကြိုဆိုပါရစေ အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ sharing လုပ်ပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်ဒီနေ့ post တင်ထားတာပေါ့နော်အဲဒီနေ့ကကျွန်တော်တို့ဒီ YouTube ကနေပြီးကျွန်တော်တို့တရားဝင်သတ်မှတ်ထားရပါတော့ကျွန်တော်တို့တရားဝင်ကြေညာထားတဲ့အတိုင်းပဲကျွန်တော်တို့ဒီကျွန်တော်တို့ရဲ့10မိနစ်စာဗီဒီယိုတွေကိုကျွန်တော်တို့ကြေညာထည့်လို့ရနေပြီဆိုတဲ့အကြောင်းကိုကျွန်တော်အနေနဲ့ဒီနေ့ကနေပထမဆုံးပြောချင်ပါတယ်เนาะကျွန်တော်ရဲ့ဒီ community မှာလည်းကျွန်တော်တင်ထားရှိပါတယ်เนาะဒီမှာကျွန်တော်တို့ဒီကို YouTube ကဒီ monetization အောင်နေပြီကြေညာရနေပြီဆိုရင်ကိုယ့်ရဲ့10မိနစ်စာရှိတဲ့ video တွေကိုပြန်လည်စစ်ဆေးကြည့်ပါကျွန်တော်တို့ကြေညာအလဲကြေညာကြီးပေါ့နော် mid roll လို့ခေါ်တာပေါ့ဒီကြေညာကြီးကျွန်တော်တို့ထည့်လို့ရနေပါပြီ manual သွားထည့်လို့ရပါတယ်เนาะသွားထည့်ကြည့်ကြပါเนาะအရင်ကတော့မရသေးပါဘူးเนาะနောက်တစ်ခုကတော့ကျွန်တော်အခု video recording လုပ်နေတဲ့အချိန်နဲ့ကျွန်တော် post နေတဲ့အချိန်နဲ့နည်းနည်းကွဲလွဲမှုတွေရှိပါလိမ့်မယ်အဲဒါကြောင့်မို့လို့ကျွန်တော်တို့ဒါလေးကိုလည်းနားလည်စေချင်ပါတယ်เนาะဒါပေမဲ့ကျွန်တော်ဒီနေ့ကျွန်တော်ဒီကြောင်ညာစထည့်လို့ရတယ်เนาะ10မိနစ်ကြောင်ညာစထည့်လို့ရတဲ့နေမှာပဲကျွန်တော်ဒါကို recording လုပ်ပေးခြင်းဖြစ်ပါတယ်เนาะကျွန်တော်ကိုယ်တိုင်လည်းကျွန်တော်ဗီဒီယိုတော်တော်များများပါဘောเนาะထည့်လို့ရတော့ဒီဗီဒီယိုကျွန်တော်ထင်တယ်4 50လောက်တော့ရှိမယ်နဲ့တူတယ်ဗျเนาะအကုန်လုံးပြန်လည်းဆစ်ဆေးပြီးတော့ကြောင်ညာကျွန်တော်တို့ like ထည့်ရပါဘောเนาะဒီလိုကြောင်ညာထည့်မှလည်းကျွန်တော်တို့ကဒီ subscriber တွေလာကြည့်တဲ့အချိန်ညာကျွန်တော်တို့ကပတ်စံရမှာပေါ့ဒါကြောင့်လို့ကျွန်တော်တို့ရဲ့10မိနစ်စာဗီဒီယိုတွေကိုပထမဆုံးအနေနဲ့ကျွန်တော်တို့ဒီကြောင်ညာထည့်ကြပါ monetization အောင်မှရပါပါเนาะအခုမှ sub run နဲ့သူတွေအတွက်မရကြပါဘူးเนาะဒါလေးကိုကျွန်တော်ဒီမှာကြောင်ညာပေးထားရှိပါတယ်เนาะဒါလေးသိကြပါပါကျွန်တော်ဒီ post ကတင်ပြီးသွားပြီဆိုတော့ဒီ video တော့နည်းနည်းနောက်ကျသွားတဲ့အတွက်အားလုံးနားလည်စေချင်ပါတယ် okay နောက်တစ်ခုကတော့ဒီကျွန်တော်ဗာပြောချင်လဲဆိုတော့ဒီ home မှာပေါ့เนาะ home လေးတစ်ချက်လောက်ကျွန်တော်ကြည့်လိုက်မယ်ကျွန်တော်ဒီ session ထည့်တဲ့ဟာလေးကိုကျွန်တော်အနေနဲ့ပြသချင်ပါတယ်เนาะအဲ့တော့ဒီ session ထည့်တဲ့ဟာကျွန်တော်ဒီဘက်မှာကျွန်တော်တို့ဒါထပ်ပါတော့ကျွန်တော်ထည့်ပြန်တဲ့ကျွန်တော်ပြသွားမှာဗျာเนาะဒီလိုပုံစံမျိုးလေးပေါ့เนาะတရားရောက်ကလာကြည့်အချိန်မှာကျွန်တော်တို့ session ကို popular app လုပ်ပြီးရှိမယ် app လုပ်လုပ်ထားတဲ့ဟာရှိမယ်entertainment တွေရှိမယ်ဒါလေးတွေကိုကျွန်တော်တို့ခွဲထည့်လို့ရတဲ့ပုံစံမျိုးလေးကိုကျွန်တော်အနေနဲ့ဒီနေ့နောက်တစ်ခုအနေနဲ့ကျွန်တော် sharing လုပ်ပေးခြင်းပါတယ်เนาะ okay အဲ့တော့ကျွန်တော်တို့ client လို့ပဲကျွန်တော် customize channel ကိုကျွန်တော်သွားမယ်ကျွန်တော်ဒီမှာတော့ဒီ random subscriber တော့เนาะကျွန်တော်တို့ဒီကျွန်တော်တို့ရဲ့ subscribe လုပ်ပြီးသားတွေပြန်လဲရောက်ရှိရဲ့အချိန်မှာကျွန်တော်တို့ဒီဗီဒီယိုလေးကိုအမြဲတမ်းပြနေမှာဖြစ်ပါတယ်เนาะဒီဗီဒီယိုလေးကအမြဲတမ်းဝင်ကြည့်လို့ရတယ်ဒီ ID လည်းကျွန်တော်တို့ update လုပ်လို့ရမယ်အဲကျွန်တော်တို့ကိုကြက်တဲ့ဗီဒီယိုကိုရွေးထည့်လို့ရမယ်ဒါကတော့ကျွန်တော်တို့ကို subscriber အစ်စ်ပေါ့เนาะ new visitor လာတဲ့အချိန်မှာမြင်ရမယ့်ဟာလေးပေါ့ဒါကတော့ကိုပြကြည့်နေဗီဒီယိုအမျိုးအစားရဲ့ဒီခေါင်းစဉ်တွေဘာညာရေးထားပါကျွန်တော်တို့ကျွန်တော်ရဲ့ဒီကိုမျိုး vlog online class training ကြောင်းလေးကို new subscriber ပေါ့เนาะ new visitor တွေကျွန်တော်ကကို channel ကိုလာနေမြင်အောင်ကျွန်တော်ဒါမျိုးလေးလုပ်ပေးထားရပါเนาะဒီမှာကျွန်တော်တို့စာရင်ဝင်ဖတ်လို့ရမယ်ဗီဒီယိုနားထောင်လို့ရမယ်ဒါကတော့ return subscriber ပေါ့ဒါလည်းကျွန်တော်တို့ကိုပြင်ချင်လို့ပြင်လို့ရတယ် delete လုပ်လို့ရတယ်เนาะဒါတော့ကျွန်တော်ကဒီနေ့ဗီဒီယိုလေးမပြတဲ့အတွက်ကျွန်တော်ပြောပြတာမဟုတ်တဲ့အတွက်ကျွန်တော်မပြပေးတော့ဘူးเนาะဒါပေမဲ့ဒါရဲ့အရန်လွယ်ကူပါတယ်ဗျာเนาะကိုကိုတိုင်းလုတ်ကြည့်ကြပါဒီမှာ update button လေးပါတယ်เนาะเนาะဒါရဲ့ကိုတိုင်းလုတ်ကြည့်လို့ရပါကျွန်တော်ဒီနေ့ပြမှာကဒီဘက်က popular ကျွန်တော်တို့ဒီ upload တွေကျွန်တော်ဒီမှာ entertainment တွေဒါကိုဘာလို့ခေါ်လဲဆိုတော့ကျွန်တော်တို့ session လို့ခေါ်ပါတယ်เนาะအဲ့ဒီ session เนี่ยကျွန်တော်ဒီ session လေးထည့်တာကိုကျွန်တော်အနေနဲ့ပြပေးမှာဖြစ်ပါတယ်เนาะ okay မပြရင်ကျွန်တော်တို့ဘာလို့လုတ်ရလဲဆိုတော့ထားပါတော့ဒီမှာကျွန်တော်လုတ်ထားတယ်ဒီမှာပေါ့เนาะဒီအရာတွေကိုဘာလို့လုပ်ရလဲကျွန်တော်တတိလုပ်လို့ရတယ်ဗျာเนาะဒါကိုစိတ်ကြိုက်လုပ်ရတယ်တခုပြတ်သွားပြီပေါ့เนาะကျွန်တော် edit ခဲတဲ့ button လေးနှိပ်လိုက်မယ်ကျွန်တော်တို့က delete button လေးနှိပ်မယ်အဲကျွန်တော် delete လုပ်တာအရင်ပြပြရပါเนาะကျွန်တော်ကလုပ်ပြီးသားဖြစ်နေလို့ပေါ့ okay ဒါဆိုရင်ဘာမှမရှိတော့ဒါမျိုးလေးပဲရှိတော့ရပေါ့เนาะဒီနှစ်ခုပဲရှိတော့ဒီ video နှစ်ခုပဲအဲ့တော့ဒီမှာကျွန်တော် session ထည့်မယ်ဆိုရင်ဒီမှာ edit session နှိပ်လိုက်ပါ session နှိပ်ပြီးတော့ဒီမှာကျွန်တော်တို့ဒီမှာကျွန်တော် horizontal ရင်းလို့ရရဲ့ vertical ရွေးလို့ရရနော်ဒါမရွေးခင်ကျွန်တော်တို့ဘလို content မျိုးရွေးမှာလဲကျွန်တော် content မှာကျွန်တော်တို့အရင်ဆုံးကြည့်အောင်နော်ကျွန်တော်ကတော့ထည့်ခဲ့ content က popular app လို့ရှိရဲ့ app လို့ရှိရဲ့ကျွန်တော်က live မရှိရတဲ့အတွက်ကျွန်တော်ထည့်လို့မရအောင်နော် live တွေရှိမယ် playlist မှာဆိုလဲ create လုပ်လို့ရတယ်မှာ single ကြီးထည့်လို့ရရဲ့ multiple playlist တွေထည့်လို့ရရဲ့ဒီမှာ subscription တွေထည့်လို့ရရဲ့ custom grouping တွေထည့်လို့ရတယ်အဲတခုချင်းစီကတော့ကျွန်တော် live ပြရင်နည်းနည်းတော့ကြာသွားလိမ့်မယ်ဗျာကျွန်တော်ဒီအဲဘယ်လိုပြောမလဲကွက်ကိုနည်းနည်းစမ်းကြည့်ပေါ့နော်အရင်လည်းလွယ်ကူပါတယ်ဘာမှသိမရှိပါဘူးနော်အဲတကယ်တမ်းကျွန်တော်တို့ဒီလိုပုံစံမျိုးလုပ်ချင်တဲ့သူတွေအတွက်ကျွန်တော်အနေနဲ့ဒီ sharing လုပ်ပေးခြင်းနဲ့ဖြစ်ပါတယ် okay ဒါဆိုရင်ကျွန်တော်တို့ဒီမှာ popular app လုပ်ပေါ့နော်အဲ popular app လုပ်ဆိုတော့ကျွန်တော်ပြရင်လည်းတစ်ခါပဲပြပါမှာမြန်နော်ကျွန်တော်တို့ဒီ channel မှာ video တွေမှာထားပါလို့ကျွန်တော်တို့ဒီ view အများဆုံးဖြစ်တဲ့ video တွေ engagement အားကောင်းတဲ့ video ပုံစံမျိုးကိုကျွန်တော်တို့ဒီ popular နေရာမှာကျွန်တော်တို့
popular element la pya bi ya phit par no di video ri ya jano lo eh tha ba lo lon ge 2 lok ka video le phit shin phit ma no di ma lo akaw lo wa 1 ya ago lo yee tha par no da jano lo view lu ji mya le video pon san myo ri bo no di ma to jano 3000 jo shi ye 1000 jo shi ye 900 jo shi da myo ri thulo si wa bo no horizontal so thulo pon san myo ja ma ba jano lo vertical so yin no no thulo pon san myo ja ma ba no အဲ့တော့ကျွန်တော်တို့အများသောအဖြစ်လောက်ကြတော့ကျွန်တော် vertical မလောက်ကြပါဘူးကျွန်တော် horizontal ပဲလောက်ကြပါတယ်နော်ဘူးအဲဒီလိုပုံစံမျိုးလေးကြတယ်ပေါ့အဲ့တော့ဒါ popular app လို့ပါ popular ဖြစ်နေတဲ့ video ကိုပြတာပါပြီးကျွန်တော်တို့မှာဒမ်းမရှိပါတယ်ဒမ်းကိုနှိပ်လိုက်လို့ရပါတယ်โอเคနောက်တစ်ခုနဲ့ကျွန်တော်တို့ session နောက်တစ်ခုထပ်ထည့်ပါမယ်အဲဒီမှာကျွန်တော်တို့ content ယူပါမယ်နော်ခုနကမှာခုန upload ဆိုတော့ကျွန်တော်တို့ဒီမကြသေးခင်ကကျွန်တော်တို့ upload လုပ်ထားတဲ့ video ပုံစံမျိုးကိုပြပေးတာဖြစ်ပါတယ်နော်ဒါလေးကျွန်တော်တို့နှိပ်လိုက်မယ် အဒီဗီဒီယိုဆိုရင်ကျွန်တော်ဆိုတင်ထားတာ2ဒီကိုပဲရှိသေးရဲ့အမှာ10ဒီကိုဒါမျိုးလေးကျွန်တော်ပြမယ်ဆိုရင်ကျွန်တော်ပြောထားတာပါကျွန်တော်ပြီးဒမ်းနှိပ်ပါမယ်အဲဒါဆိုရင်ကျွန်တော်တို့ဘာရောက်ပါလဲဆိုတော့ popular upload video ရဲ့ကျွန်တော်တို့မကြသေးခင်ရဲ့တင်ထား video ရဲ့ပေါ့နော်ဒါလေးရရသွားပြီโอเคနောက်တော့ကျွန်တော် session လေးတစ်ခုထပ်ရပါမယ်နော်ဒီ session ပြီးတော့သုံးခုလေးကျွန်တော်အပ်ပြပါမယ်နော်အဲကျွန်တော်ဘာရွေးမလဲဆိုတော့ကျွန်တော်ဒီမှာ single playlist ရှိရဲ့ကျွန်တော် multiple playlist ရှိရဲ့နော်ကျွန်တော် playlist ကို create မလုပ်တော့ဘူးကျွန်တော်က ချီးပီးသား playlist ဖြစ်တဲ့အတွက်အဲဒီမှာဒီ playlist တစ်ခုလောက်ကိုပဲကျွန်တော်ယူပြမယ်နော် okay ဒီမှာ five playlist ရှိရဲ့ဒီမှာ playlist ပြီးပေါ်လာပြီနော်ဒါကျွန်တော်လုပ်ထားတဲ့ playlist တွေပါနော်ခုလုပ်ထားတဲ့ playlist တွေလာပေါ်မှာဖြစ်ပါတယ်နော်အပြင်ကျွန်တော် entertainment ကိုပဲကျွန်တော်ယူမှာဖြစ်တဲ့အတွက် entertainment ကိုကျွန်တော်ယူလိုက်မယ်ဒါမှ entertainment ကျွန်တော်တို့ playlist တွေလာပေါ်ပြီဖြစ်ပါတယ်နော် အဲ့တော့ကျွန်တော်တို့ဘာလို့လုပ်ရလဲပြီးရင်ကျွန်တော်ဒမ်းနှိပ်လို့ရတယ်။โอเคဒါဆိုရင်အဲကျွန်တော်တို့ရဲ့အဲ view ကောင်းတဲ့ video ကြီး popular ဖြစ်တဲ့ဟာကြီးပါမယ်။ကျွန်တော်လက်ရှိတင်ထားရဲ့เนาะအသိမကြသေးခင်ကတင်ထားရဲ့ဟာကြီးပါမယ်။အဲကျွန်တော် playlist လုပ်ချင်တဲ့ဟာလေးပါမယ်။ကျွန်တော် YouTube channel ကျန်သွားကြည့်လို့ရပါတယ်เนาะ။ဇိုင်းလေးနည်းနည်းလေး၄နေရအခွင့်လို့ကြပါ။ဟာဒီမှာပေါ့เนาะ။အဲ့တော့လာကြည့်ရချင်းညာဒီလိုပုံစံမျိုးပုံပါပေါ့။ ကျွန်တော်တို့ရှိရဗီဒီယိုတခုကြည့်ပြီးသွားရင်ကျွန်တော်တို့ဟုတ်ပတ်တန်နှိမ့်လိုက်လို့ရှိရင်ဒါကိုကြည့်နေတဲ့ဟာကိုကျွန်တော်တို့ရွေးချယ်ပြီးကြည့်ရှုလို့ရမှာဖြစ်ပါတယ်เนาะ။ပေါ်ပူလာဖြစ်တဲ့ဟာကြီးကြည့်သွားမယ်เนาะ။ကိုယ့်ရဲ့အသားပေးထားတဲ့ကိုကြည့်စီခြင်းနဲ့အသားပေးပြီးတင်ထားတဲ့ဗီဒီယိုတွေဒါကြည့်သွားလို့ရရပါတော့။အဲဒီမှာဗီဒီယိုမှာဆိုရင်တော့ဒါတော့အားလုံးသိပါတယ
ကျွန်တော်တို့သိရတဲ့အတွက် monetization အောင်ထားတဲ့ channel ကြီးဝင်ရောက်ထည့်ထားပါเนาะကိုယ့်ရဲ့ဒီ video လေးတွေမှာကျွန်တော်တို့ကြော်ညာလေးတွေရအောင်ပေါ့เนาะထည့်ထားကြပါနောက်တစ်ခုအနေနဲ့တော့ခုနပြောခဲ့တဲ့ ဒီ session ထည့်ရလေးနဲ့ပတ်သက်ပြီးလဲကျွန်တော်ပြောခဲ့တဲ့ဒါလေးတွေလည်းလက်လွတ်ကြည့်ကြပါအရန်လွယ်ကူပါတယ်เนาะအဲ့တော့ကျွန်တော် sharing လုပ်တာနဲ့ပတ်သက်ပြီးအားလုံးလည်းနားလည်ကြမယ်သဘောပေါက်ကြမယ်လေကျွန်တော်ထင်ပါတယ်ကျွန်တော်အားလုံးကိုကျေးဇူးတင်ပါတယ်